to participate in this political process and to build up. ထမအောင်သောကိုစားကနာကတည့်ရဲ့ပြည်ပအတွေ့အကြုံတွေဖြစ်တဲ့ထိုင်းနိုင်ငံရဲ့တွေ့တက်ဖွံ့ဖြိုးမှုတွေကိုတန်အောင်ဖြစ်မိကြောင်းနဲ့သူ့ရဲ့ထောင်ရင်းအတွေ့အကြုံတွေကိုပြောပြကတက်ရောက်လာကြတဲ့နိုင်ငံသားတရင်တောက်တွေနဲ့စိတ်ပါဝင်စားသူတွေကိုမိတ်ဆက်စကားပြောပါတယ်သူစကားမပြောခင်မှာတော့ကိုစားကနာရဲ့နာခဲ့လူမှုကွန်ရက်လှုပ်ဆောင်ချက်တွေနဲ့အတူလူရှင်တော်ဖြစ်ဖြောပြတဲ့အခန
ပြောင်းလဲတိုးတက်မှုအခြေအနေတွေကိုနိုင်ငံသားတရင်တောက်တွေကစိတ်ဝင်စားမိတဲ့အခါမှာပြောင်းလဲမှုဘက်ကိုဦးတည်ပြောင်းလဲနေတဲ့အချိန်အခါဖြစ်တာမို့နိုင်ငံတကာကအရင်နေ့တွေအတက်ပညာတွေလာရောက်ရင်းနှီးမြှုပ်နှံကြဖို့နဲ့နိုင်ငံရေးကြောင့်ထောင်ချခံလိုက်ရတဲ့နိုင်ငံရေးအကျဉ်းသားလူငယ်တွေရဲ့ပညာရေးကိုဆက်လက်တင် ကြပြီးကျွန်တော်တို့အရင်ဆင်းရဲနေတဲ့လူတွေဖြစ်နေတယ်အရင်နောက်ကျနေပြီးခမည်းတော်အတွင်းပြင်ဝိုင်းကူကြပါလို့လည်းဖိတ်ခေါ်သွားပါတယ်ဘုရားလူလုံးလို့ရတယ်ကိုယ်လည်းလုံးနိုင်တယ်ဆိုရင်အလုပ်မဖြစ်ရပါနဲ့စဉ်းစားမှုတော့ကောင်းအောင်လုပ်ရနိုင်ငံသားတွေလည်းလာမှာနောက်ဥပမာနေပြန်ပြပြလို့ကြောက်စရာကောင်းအောင်နိုင်ငံသားတွေအများကြီးပဲကျွန်တော်တို့ကဒီလိုဘာမှမဆိုင်ဘူးသူတို့ကဘုရားဘာသာမ
ตัวที่ก็ลาลาก็รู้ผู้เจ้าสัญญาอยู่เช่นยักษ์กุยด้วยลาลาพี่บีไทยสื่ออยู่ในกัมพูชาก็เจริญดูยักษ์กุยนี่เป็นยังไงกูลีลาตัวมาพี่เจ้าเจริญดาวิกูพี่เจ้าตาบาร์เลยจะมาเข้มงวดว่าเช่น